cái khu đó sang cái sao xin được vậy tiền xin được vậy nó tiền xin được vậy rồi hôm nay về đây hả hôm nay về hả bây giờ tí đấy cho chỉ cho đấy mà cố gắng rồi làm tí cho first impression mà đó nên sang mình nên xây ra rồi mà như vậy yeah tôi cố gắng tôi dễ xây bộ việc cũng là khoai dễ xây cái trò tất cả rồi dễ xây con này ngã gì đó là trò một số mà nói Asian này xem đi về thế này thì còn nhá tôi thâu đầu là England thâu rồi nó áo phai này hoa dễ xây chào áo nó cái mà thông thường này cô nào cô đeo vào CP này rồi em béo ai làm gì gì đâu mày đâu mà tôi rồi nên xem phim này là phải dành dành về mình mới biết mày đa vậy à rồi biến dành hút toa mày bỏ nó ai dành cái nấu bưởi mì thì nên mình nấu nào lại nấu bưởi mì về nấu nào nên là anh em nhá thì em mà xí em mà nếu mà video em mà bà đây nếu mà bà neo bà rồi nó nó sẽ nó sẽ làm một cái gì xí ai chơi là chơi nên rồi vậy là cũng mà tiền xí mà xí ai chơi cái anh này ngã này lý ra ngã lâu thoát lại cho nên đó mà là niệm thoát thì lúc đó mau đúng không chỗ này là làm mi bể lại chỗ này là làm mi phun đúng không đó thông thường này mà nó sang cái này cũng mà cũng là theo là rồi hay bị này là lưu bình nhiều đó lúc đó là cái Santa Wawa là bây giờ là anh ấy rồi nhiều rồi nó làm gì nó xem bị vậy so anh này máu này lưu sâu ngoài để tháo vào rồi okay giao là bao nhiêu bây giờ sẽ đi xí đây bộ ok sẽ đến nhanh xí bio ai để phải dành tiền rồi cái gì ok rồi sẽ đến nhanh ao đi đâu mà nó rồi đi áo phai này máu này điều cái chế xây cho vào vậy bây giờ tu à máu nào rồi mà quỳ yêu mà nó đi ăn xây lâu này quỳ này rồi mà cho ai bây giờ cho lấy cho bây giờ lại đặt rồi mà bị rồi nó cũng mà bây giờ máu nè mà máu này xin nhiều để chiều nó bằng áo đồng tiền đi vào vậy mình đến lại à gã này gã tay chú mà biểu gì này rồi nấu bì mà miu lì nấu bì mà tôm em mong nè này làm là bì chú lo mà chỉ là bao lâu xoay qua gã áo chỉ là đeo cô này phía này mà miu cho nó đeo cho này là xoay này我不知道他làm từ cho nó đeo chứ gì là chỗ nó em à gã đeo cô này lại là mà miu đi đi mà sang mong mà đi à miệng luôn mong đượcပြောက်သွားတော့ဟွာပြန်တော့ဒီကိစ္စ950ကိုခွက်ကြည့်လိုက်တဲ့အချိန်မှာအရင်ကို comfortable ဖြစ်နေအရင်ကိုတတ်တာတယ်ပေါ့နော်ဒီတူနာကလေဟိုတကယ်ကို serious အရင်ဖြစ်လို့နေ serious กว่าအရင်ကတော်တော်ကျွန်တော်မောင်းလာတာမြင်ပါတယ်အဲ့မြင်မောင်းနေတဲ့အချိန်မှာတော့မိုက်တယ်မောင်းလို့ကအဆင်ပြေသူ့ positionသူတို့ဒီဘင်းကမဲဖောက်နေပါတယ်ဒီဘင်းကိုကြိုက်လို့ရှိရင်မဲအားပေးလို့ရပါတယ်ကျွန်တော်တကယ်ချင်းနေရှိမှာပေါ့နော်မဲ page နာမည်ကပါ Scorpion Group Scorpion Group မှာအဲ့ခုနကျဲစိတ်600မဲအားပေးလို့ရပါတယ်အဲ့1.5ခုနလိုက်တာ top speed ဘယ်လောက်တွေပါရောက်သွားလဲtop speed အောင်မှာ120ရောက်ဖို့မလဲဖင်ကုန်းမှာဒါပေမဲ့ဘယ်လောက်ထိရောက်သွားအဲ့ Messi တိုင်းအဖြောင်းတော့လေဟောလောက်တက်တယ်ဒီကောင်130ကျော်လောက်တက်တယ်မဲဘက်ကမလဲ140လောက်တက်တယ်တော့ခုနမကဘူး40တက်ရဘူးဟွာရန်ကုန်မှာစီးရတယ်ဘန်ကောက်မှာစီးရတယ်ကွာလဲလားအရင်ထောင်ရန်ကုန်ကိုပြင်းလဲဘန်ကောက်ရောက်တော့အဲ့လိုမေးရန်ကုန်ရောက်တော့လည်းဒီလိုမေးဘာကွာလဲဆိုဒီလိုတည့်ရတိုင်းပဲပေါ့မနေ့စောစီးထားတာမှရှုပ်ကိုကန်နေရပဲhighway သွားမှာပဲရအောင်ဒီပြောမှဒီတိုင်းမှာပဲเนาะပြောဒီ line တက်ရှင်းသွားရင်ပြီးပြီပါနိုင်ငံခြားတွေနဲ့မလို့လမ်းကိုညဆိုပြီးထုံးပေးလိုက်ကားမရှိနဲ့ဒီလမ်းတကယ်မိုက်တယ်ဒီလမ်းကလေမှတ်1လမ်းမှာတကယ်နိုင်ငံခြားကိုပြီးရပါစီးရဲလူတွေပြီးပါတယ်ခွေးတွေဆိုပူတော်ဖီးရှိသေးတယ်เนาะနိုင်ငံခြားhighway တွေကခွေးသိမ့်မရှိဘူးအဖြောင်းပုံညာဒီမှာခွေးလေးနဲ့
600ကျဲစီ600မှာတက်ထားတဲ့ GoPro လေ GoPro တက်ထားတဲ့နေရာအရန်လန့်တယ်ဆိုတော့အဲ့ဒီတက်ထားတဲ့နေရာနေပြန်ကြည့်ရမယ့်ဗီဒီယိုကဒီလိုမျိုးတော့လောက်ကဖင်းနဲ့ဖုံးနေတော့ပဲမြင်ရတယ်ကွာကုန်တဲ့ချိန်မှာတက်တက်ကျွန်တော်ဒီလိုတက်တာဟို YouTube တွေမှာတွေ့ပြီးတော့အခုတော့အပြင်မှာတွေ့ဘူးကြီးအပြင်မှာလည်းဘယ်လိုထွက်လာလဲဆိုတော့တွေ့ဘူးသွားပြီကိုဘကိုလှရထင်အဲ့လိုတက်ရိုက်ကြပါတော့ဆိုပါဦးနှစ်ထိကွာအဲ့950တွေကမင်း ABS မပါဘူးဟုတ်တယ် traction control မပါဘူးဒီတိုင်းပဲ engine brake နဲ့ပဲဒီတိုင်းပဲကွာကဲဒီနေ့ကတော့မနက်စာဝယ်ကျွေးသွားတဲ့အသက်20မပြည့်သေးတဲ့ new member လေးကဲဖြည်းဖြည်းပေါ့တော့တာယာလဲဝောင်းတော့လည်း GoPro အကောင်လို့မှာဖုန်းနဲ့ရိုက်နေရတယ်ကဲခုတော့တည်းအတိုင်းပဲလက်ဖေးဆိုင်ထိုင်ပြီးတောင်းနဲ့မထားကျင်တော့အဲ့တော့ဆင်းရသိမရှိတော့ဘူးလက်ကောက်မယ်ခုတော့တည်းအင်းစိန်သွားမယ်ဘင်ကနည်းနည်းလုံးဆရာရှိလို့နောက် break တတာကဲဆိုတော့လမ်းမှာတော့ရိုက်လို့မရတော့ဘူးအဲ့တော့အင်းစိန်အောင်တွေ့မယ်မှားတာပါနော် break shoe မှားတာ break shoe ရောက်လာပြီဖြစ်ရှင်တော့ဒီအောင်မင်္ဂလာကိုပဲပြောရတာကိုဒီမှာပထမပြောရတဲ့အတိုင်းကားကိတ်ကိုဟိုးမှာမြို့တွေကကျွန်တော်အိမ်သားကဥချင်းမောင်ကိုပို့လိုက်တော့သွားပြန်ယူရတယ်တူကကဲအခုတော့ရောက်လာပြီမှစီမကုံတဲ့ကားနဲ့သွားစီမကုံတဲ့ကားနဲ့ဆိုတော့စင်ပြေအေးစေးပဲအဲ့ကောင်တကယ်6စီဆိုင်ကနဲ့လူလောက်ပဲစီစားအဲ့ဆိုပြင်ဆိုင်တစ်ခုသွားမယ်ပေါ့နော်အဲ့ဆိုင်ကနောက်ဘရိတ်မမိဘူးဒီနေ့မနေ့မောင်းတာလဲနောက်ဘရိတ်မမိပဲနဲ့မောင်းတာနည်းနည်းအနေအများအဆင်ပြေလာကိုပြုံးနေတာပေါ့ဟုတ်အထက်ကပြုံးနေတာဒီမှာဒါပြုံးနေတာတောက်လို့ရှိပါကဲခုတော့ break အောင်ဖြုတ်လိုက်ပြီဖြုတ်လိုက်တော့ကြည့်ပါဦးထက်ကတန်များတော့တော်တော်ပါနေ break shoe မပြောနဲ့ဒီဘက်ကဟာတော့ break shoe နည်းနည်းရှိဒီဘက်ကတန်များနဲ့ဖမ်းနေတာပေါ့နော်ဆိုတော့ဖူရောစေပေါ့နော်ကဲကိုလက်ထဲရောက်လာပြီဆိုတော့ break shoe တော့အစ်စ်ဝယ်ရတယ် break shoe ရပြီဆိုတော့ drum လည်းနည်းနည်းပြန်တာလိုက်မယ် drum လည်းနည်းနည်းဟိုပါဖြစ်တော့ဆိုတော့လိုအပ်တာကြီးလုပ်ပြီးတော့စီအောင်ဗီဒီယိုရိုက်အောင်မသိရတယ်မယ်ကဲဒါကတော့ကျွန်တော် Daytona နောက် break အုံနဲ့ R6 ရဲ့နောက် break အုံနဲ့ကိုရှင်းပြတာပေါ့နော်ဒီပုံစံနဲ့ပဲအတူတူပဲအကုန်တူတယ်ပေါ့နော်အကုန်တူတော့အေးပေါ့လေ brand လည်းတူတော့ brand တူတာထက်ကိုအကုန်လုံးကတူနေတာကဒါနည်းနည်းကျွန်တော်တို့ဟာပေါ့နော်ကဲသူတို့အနောက် workshop ပေါ့နော်ဆိုတော့ workshop မှာမောင်းသွားပြီဆိုတော့အဲ့နောက် workshop မှာဆိုင်ငယ်ကိုအပ်ခဲ့တယ်ဆိုင်ငယ်နည်းနည်း drum လည်းပြန်တာမယ်ဆိုတော့တာတာဆိုရင်နောက်ကြမယ်ဒီလိုဆိုရှိရဆိုင်ငယ်ဆရာကြီးsay hi စစ်ချွတ်ကြရနော်ဖက်ချတော့ဒီပါဝါပြန်ကွေ့ပါလားပြန်ကွေ့ပါကွေ့ဆရာကြီးရှေ့ဖက်ကြတာမြောင်းလည်းမကြတော့ brother ပြန်ပြီဆိုတော့ဘာလို့ဆက်ရှိသေးလဲတော့မသိဘူးဆိုင်ငယ်နဲ့ပတ်သက်လို့ကတော့ပြီးပြီပေါ့နော်ပြီးဆိုတာထားခဲ့ပြီဆိုင်ငယ်တော့မပြီးသေးဘူးကဲတော့ဒါပဲတက်တာခရီးခုရောက်နေတယ်လို့ ARD တိုင်းနဲ့လူအဲ့လိုဈေးတစ်ခုတည်းရောက်နေတဲ့ feeling ရရနော်ဒါပေမဲ့ကျွန်တော်တို့တကယ်တော့ရန်ကုန်မှာပေါ့နော်တန်ဆိုတော့ကဲခုကတော့အိမ်ပြန်ရောက်ပြီနော်ဆိုင်ကယ်တော့ထားခဲ့တယ်ကားနဲ့ပဲပြန်တယ်ကားလည်းတည့်တဲ့အတိုင်းပဲစီးသိမ့်မစားဘူးလေခုကြည့်ရတိုင်ခွဲကိုကြည့်ရတော့73.8ဆိုတော့ဗျာဒါတည့်တဲ့အတိုင်းပဲ fit 1.3 ရေပေါ့နော်လွန်ခဲ့တဲ့2010အောက် 1.3 နဲ့စီစားအတူတူပဲလို့ပြောလို့ရတယ်အဲ့တော့တက်တာအောင်မယ်အချို့ 1.3 ကြီးလိုက်17လောက်ပဲရအဲ့တော့ကဆိုတော့ဒီကားနဲ့တော်တော်စီမစားဘူးလို့ဟိုဟာဆိုပြီးတော့နော်တော်ပြောကြီးတော့မောင်းနေရပဲကဲဒီနေ့ပေါ့နော်ဒီ Europe ဒီဂျပန်မဟုတ်တဲ့ကားဆိုင်ကယ်ရဲ့ experience တွေကိုလေ့လာနေရပါဆိုပြမတာပြောပါဒီမယ်လီဘူးကတော့ဘယ်လိုပြောမလဲဆိုတော့စီစားတက်တာကျန်တာရတော့တူတူပါပဲဆိုတော့တူတူပဲခံစားကျွန်တော်တကယ်ချင်းဒီနေ့ကျွန်တော်တကယ်ချင်း2ယောက်ကဒီကားကိုမောင်းနေပေါ့နော်သူတို့ဒီတိုင်းပဲမောင်းလိုက်တယ်ဆိုတော့သူတို့ကားရန်ကြီးဟိုလိုကြီးရန်ဟိုတည်မလားခံစားရတဲ့လူတော့မဟုတ်ဘူးဆိုတော့ဘာကွာလဲလို့မောင်းရတော့ဘာဒီတိုင်းပဲပေါ့နော်သူတို့ကအရင်တက်စီမယ်လီဘူးမောင်းမှုတယ်ဆိုတော့အခုကဒီဇယ်မယ်လီဘူးပေါ့နော်ဒီဇယ်မယ်လီဘူးဒါပေမဲ့မောင်းနေတာဘာခံစားရလဲလို့မျိုးဒီတူတူပဲလို့ပြောတယ်ဆိုတော့တူတူပဲတကယ်လဲဒီဇယ်ဆိုလူတွေကအတန်နဲ့ပတ်သက်လို့နည်းနည်းဟိုဟာဖြစ်တယ်လေအတန်ဒီဇယ်နဲ့ဆူတော့ဟုတ်တယ်ဒါပေမဲ့ဒီကားထဲမှာတော့အတန်တိတ်တယ်မကြားဘူးပေါ့နော်အပြင်ထွက်လာရင်တော့ဘောနက်ဖွင့်တော့အတန်ကြေတော့ဘောနက်ပိတ်ထားလဲအတန်တော့ကြားတယ်ဒါပေမဲ့
ထဲမှာတော့အဆင်ပြေပါမကြောက်ဒီကားမှာကျွန်တော်မကြိုက်တိုင်း auto start stop ပေါ့နော်ဆိုတော့အမြဲကြီးတော့မဖြစ်ချင်အောင်လေကွာမီးပွဲမှာရက်တာတော်သေးတယ်ချိုးအဲ့လိုယူတန်းလေး꿰ဖို့စောင့်တာဘာညာဆိုရင်တော့သူကရက်သွားတာဆိုတော့အဲ့ဒါတော့သိစမပြေဘူးပိတ်လို့ရရင်တော့ကောင်းတာပေါ့နော်ပိတ်လို့လည်းမရဘူးအပြန်ဒါမှမဟုတ်တပတ်ခါဆိုင်က license လုပ်ဖို့လည်းစဉ်းစားထားတယ်ဆိုတော့ license ဝင်ခီးသွားပြန်မယ်အကြံလည်း license ဝင်တဲ့ video တော့တက်လာအောင်ပါပေါ့လေကဲခုတော့ဒီနေ့ကတော့လောက်ပါပဲအိမ်ရောက်ပါပြီဘမ်မှကြည့်ကြသေးရောဒီဘက်တော့ရှိရအောင်ဒီဘက်တော့ရှိရရှိဘမ်မှပြောက်ပါစိတ်ပူတယ်တည့်ရတိုင်းပဲမင်းထွက်မင်းငါထဲတော့မထဲသေးပါဘူးတော့ထဲကြိုင်းမင်းထွက်အော်ဒီနားမှာရက်လိုက်ပါဦးကဲရီတတာဒါပါပဲ